မင်္ဂလာပါရှင်ကျမတို့ရဲ့မြမယူရစကဲပုံများတင်ဆက်နေမှုကနေပြန်လည်ကြိုဆိုလိုက်ပါတယ်တင်ဆက်မှုအပိုင်းတွေများလာတဲ့အများနာဆက်သူများလည်းစကဲပုံအသုံးတွေအကြောင်းတော်လေးရှင်းနေနေလောက်ပါပဲဒီတစ်ခေါက်တင်ဆက်မှုမှာတော့ကျမတို့ငငယ်တွေကကြားဖို့နေကြဖြစ်ပြီးတော့မကြခဏဆိုသလို3-3ထားရှိတဲ့စကဲပုံတစ်ခုအကြောင်းပြောပြပေးချင်ပါတယ်ဂျေဇုတင်နေဆိုတာနဲ့ပတ်သက်လို့ပြောလေးပြောထားရှိတဲ့စကဲပုံတစ်ခုပါကျမတို့တွေကတယောက်ယောက်ကကိုယ့်ကိုကုညီလိုက်တဲ့အခါမျိုးမှာပဲဖြစ်ဖြစ်ဘတ်ကားစီးတဲ့အခါနေရာရထားတဲ့သူကမတည့်ရက်နေတဲ့သူတယောက်ရဲ့လက်ထဲမှာပါလာတဲ့ထမင်းပိုးကိုယူကင်ပေးလိုက်တဲ့အခါမျိုးမှာပဲဖြစ်ဖြစ်ကျေးဇူးတင်ပါတယ်လို့ပြောမှုကြပါတယ်။ဒါကြောင့်ကျေးဇူးတရားနဲ့ပတ်သက်တဲ့စကားပုံတစ်ခုအကြောင်းနဲ့သူ့ရဲ့နောက်ခံသမိုင်းကြောင်းလေးကိုအခုတင်ဆက်ပေးမယ့်ကျမတို့ရဲ့အစီအစဉ်ကနေပြောပြပေးသွားချင်ပါတယ်ဆက်ပြီးတော့နောက်ထပ်ကြည့်ပေးပါဦးရှင့်။ဟယ်လိုအမေရှိပါခင်ဗျာကျွန်တော်ကကိုရီးယားမင်းသားလေးဂူချွန်ဖြိုးလို့အင်မတန်မှချောမောလှပတဲ့ချမ်းမြေပါခင်ဗျာဟဲ့ဘာကြီးကိုကိုကိုအမွန်းတင်နေရတော့ဘာကိုရီးယားမင်းသားဂူချွန်ဖြိုးလဲဟွရီရတယ်ပောက်ကြရမပြောစမ်းနဲ့အော်အမရေကိုမောင်လေးဒီတယောက်ရှိရအဲ့လိုတော့မပြောပါနဲ့ဗျာဂူချွန်ဖြိုးနဲ့မတူဘူးဆိုရင်လေစောင်းရင်ကိုနဲ့ယူပြီးမှ꿰သွားတယ်မင်းသားဗျာဟိုစုံဂျွန်ကီဗျာသူနဲ့တော့တူတယ်တော့လှုပ်လိုက်ဟဲ့တော်ပါပြီနင်ပေါက်ကြရပြောနေရတယ်ငါဖုန်းဆက်တဲ့ကိစ္စတော့မေ့တော့ဟုတ်တာပဲဆလာဆလာဆလာပြောအမတော့ပြောဒီနေ့ရုံးမတက်ပဲဘာကိစ္စနဲ့ခွင့်ယူတာလဲကျွန်တော်ကအမလာမယ်ထင်နေတာမနေ့ကလည်းဘာမှမပြောသွားတော့လေအေးဟုတ်တယ်ညမှာရုတ်တရက်ကြီးကိုယ်ပူလာလို့အဲဒီမနေ့ဆေးကန်းသွားမယ်ဆိုပြီးတော့ခွင့်ယူလိုက်တာမဟုတ်ရင်တရုံလုံးကိုကောင်မှဆိုလို့ဟေ့ဟုတ်ထားပါငါမနေ့တော့ကလေအကော်ဖီဖြော်တောက်ထားပြီးတော့မနေ့ရုံးလာမှဆေးမယ်ဆိုပြီးထားခဲ့ကော်ဖီပူလေးလေအာဒီနေ့ကတောက်ကြလဲဖြစ်ပြီးတော့ဟိုစနေတနင်္ဂနွေရုံးပိတ်ရလဲခံအောင်ပါဆိုတော့မကောင်းတော့လို့တော့ဆေးပေးထားပါလားလာပြီလာပြီအင်းမအင်းမဆေးထားပေးမယ်ဒါပဲလားကျွန်တော်နည်းနည်းအလုပ်များနေလို့ဗျာအဲခဏလေးခဏလေးရှိသေးတယ်ဟိုမနက်စာစားတော့ကယူလာတဲ့ထမင်းပူလေးလေနင်တော်ငါဆရာကစားသေးရဲ့လေအာမနေ့ညနေကရုံးစင်းပြီးပြန်တော့မိတ်ကြံခဲ့တာအဲ့ဒါလေးပါဆေးထားပေးပါလားနော်ဟာဟုတ်ပါပြီဗျာဟုတ်ပါပြီတိတ်တော့စေတနာမရှိတာပဲတလုတ်စားဘူးသူ့ဂျေဇူးဆိုရယ်စကားကလည်းရှိသေးတယ်မလားစေးပေးမယ်ဗျာစေးပေးမယ်ဒါပဲမဟုတ်လားကျွန်တော်ဖုန်းချလိုက်တော့မယ်အော်ဟိုနေကောင်းအောင်နေဦးနော်မန်နေဂျာတွေ့မယ်အေးပါဟဲ့အေးပါငါရုံးတက်တဲ့နေကြလို့ရှင်နင့်မမဟုတ်ဝယ်ခင်မယ်အခုတုံသွားတဲ့စကားပေါင်းလေးကတော့အားလုံးလေးကြားကြတဲ့အတိုင်းပါပဲတလုတ်စားဖို့သူ့ဂျေဇူးတဲ့သူ့ထမင်းကိုတလုတ်စားဖို့ရင်တော့သူ့ဂျေဇူးမကင်းတော့ဘူးဆိုသလိုအနေငယ်များလောက်သာကုညီမဆခြင်းခံရဘူးရုံနဲ့ထိုသူရဲ့ကျေးဇူးမကင်းတော့ဘူးဆိုတာမျိုးအတိတ်ပဲရတဲ့စကားပေါ်မှာဗဲကိစ္စအသေးအဖွဲလေးကိုမဆိုကုညီဘူးတဲ့သူတိုင်းကိုကျေးဇူးတန်တတားလေးမင်္ဂလာတပါပါပဲသူတထူးကကို့ဘော်ကျေးဇူးရှိခဲ့ဘူးတာကိုမေ့ပြီးကျေးဇူးကန်တဲ့လောက်ရကိုလုံမယ်ဆိုရင်တော့သူကတော်တော်လေးစိုးရတဲ့သူဖြစ်သွားပါပဲတလုံစားဖို့သူ့ကျေးဇူးဆိုတဲ့စကားပေါ်နဲ့ပတ်သက်လို့လဲသမိုင်းဆက်ကြောင်းလေးရှိပါတယ်ကျမတို့နောက်ထောင်ကြည့်လိုက်ရအောင်ငါးစီးရှင်ကြော်စွာကပင်လေကိုအပိုင်စားရတော့ညီရော်ဖြစ်တဲ့သကိုင်းမင်းအတင်ခရစောယုံကိုလှုပ်ကြံမှုငခင်ညိုဆိုတဲ့ဂျုံကိုဆေးလွတ်တော်မူပါတယ်။ဒီခါငခင်ညိုကသကိုင်းကိုကူးပြီးအရှိတ်ချေကြည့်ရင်လှုပ်ကြံမှုအခွင့်မသာတာကြောင့်တောထဲမှာသုံးရက်တိုင်တိုင်ပုံအောင်နေရတဲ့။လေးရမြောက်တဲ့နေ့မှာတော့ငခင်ညိုကအခွင့်အခါတင့်ရင်လှုပ်ကြံမယ်လို့တွေးပြီးနန်းတော်ကိုတက်လာတဲ့အခါနန်းတော်ထဲမှာနတ်တင်ထားတဲ့ထမင်းကိုတွေ့တော့သုံးရက်တောင်ထမင်းမစားခဲ့ရလို့ပိုက်ဆာဆာနဲ့အားရပါးရထိုင်စားပြီးမှနန်းတော်အတွင်ကိုဝင်လာခဲ့ပါတယ်။နန်းတော်ရဲ့ဝင်ပြီးအသင်ခရစောယုံကိုလှုပ်ကြံမှုစောယုံရဲ့ခေါင်းရင်းမှာရပ်လိုက်တယ်ဆိုရင်ပဲငခင်ညိုကအသည့်တစ်ခုဝင်လာပါတယ်။ဤအသင်ခရစောယုံဟာငါရဲ့ထမင်းရှင်ဖြစ်တယ်။ထမင်းရှင်ကိုပြစ်မမိရင်တော့တန်တရာအပြစ်အလွန်ကြီးမားမှာပဲလို့တွေးပြီးမလှုပ်ကြံတော့ပဲစောယုံစီရောက်ခဲ့ကြောင်းကိုသက်သေပြနိုင်မှုအတွက်အရှင်သခင်ကျော်စွာကဆောယုံကိုပေးချတဲ့ပရမညာကြောက်စီတားဟုသာယူပြီးပြန်လာခဲ့ပါတော့တယ်။ငါးစီးရှင်ကျော်စွာဟာငခင်ညိုစီကအကြောင်းဆုံးရှောက်တင်ချက်ကိုလဲကြရောအမျက်ဒေါသမထွက်တဲ့အပြင်ထမင်းရှင်ကိုပင်ဒီလောက်ကျေးဇူးတည်တတ်တဲ့ငခင်ညိုဟာငါ့အပေါ်မှာဆိုရင်ကျေးဇူးတည်တတ်မှာစိုးပွားရမရှိလို့တွေးတောဝမ်းမြောက်ပြီးအလွန်ချီးမွမ်းလျက်ဆုလက်များစွာပေးသနာတော်မူလိုက်ပါတော့တယ်။ကျေးဇူးတရားကိုတည်တတ်ခြင်းအပြင်ကောင်းကျိုးတွေကိုသာရခဲ့တဲ့ငခင်ညိုကိုအတူယူပြီးကျမတို့တွေကလည်းသူတချို့ရဲ့ကျေးဇူးတရားတွေကိုမမေ့မလျော့အောင်မေ့ပြီးအခွင့်အခါတည်ရင်ကျေးဇူးပြန်ဆက်ခြင်းအပြင်လောကမှာတန်ဖိုးရှိတဲ့လူသားတွေဖြစ်နေထိုင်လိုက်ကြရအောင်နော်
Aku cuma biasa begini. Terlalu sabu tu Yesus sudah sekapunnya ni saja. Dia sekapunnya ingat sekarang tu kulai siapa. Dia sekapunnya roh Yesus yang tanjung cuan sampai dek. Kakek ni dek cima terbaru tu ya Yesus gaya siapa. Atau cabi biasa mesra dek bawa. Ingat lu soal no scratch someone back dek. Kek aku cuma ria memang sekapunnya jangan biasa dan sebagai season roh. Di mawai kita yang nalai parasha nasib biasa dua lagi Yesus wah. Alone to not up young lay song to each other, may, the my leg you say, Javano.